တမ်မရုံနေနဲ့အာနာသိမ့်မှလားဆိုတာမျိုးစိုးရင်ကြတော့ရှိတော့ကိုကျိုးပြောပုံရဆိုရင်ကျွန်တော်တို့ကတမ်မရုံနေနဲ့အာနာမသိမ့်ဘူးလို့မှတ်ယူလို့ရမလားခင်ဗျာမရပါဘူး2021 February တည့်ရမတိုင်းပြီး9ရက်မှာမဲစင်းမှားယွင်းမှုတွေကိုအကြောင်းပြပြီးစစ်တပ်ကအဲ့ဒီလိုချင်းချောက်ထားတာပါဒီအချိန်တွေမှာမိုးမလင်းငင်တွေကဖုန်းနဲ့အင်တာနက်တွေမီဒီယာမှာပြက်နေပါတယ်ဒါပေမဲ့အနာသိမ့်တဲ့အထိတော့မလို့ရလောက်ဘူးလို့ထင်ခဲ့တဲ့အကြောင်းနေပြည်တော်ကလွှတ်တော်ဝန်ထမ်းကိုကာလူကပြန်ပြောပြပါတယ်အဲ့ဒီကကျွန်တော်မမရရဆိုလို့ရှိရင်အဲကျွန်တော်တို့ကဖေဖော်ဝါရီ1ရက်နေ့မှာလွှတ်တော်အစည်းအဝေးတက်တော့ address ဆိုပြီးကျွန်တော်9နာရီသွားကြတာပေါ့လေအဲကျွန်တော်တို့ရှိမယ်အဲမြောက်ရီမြောက်ရီတို့အမတီဗီတို့ရှိမယ်ပြီးတော့ဆောက်လုပ်ရေးကအိုးအိမ်တို့ပါတို့ဒီလွှတ်တော်အိမ်တို့ဒီနေ့ကဝန်ထမ်းတွေကြီးကြမယ်မနေ့စောကြီးကျွန်တော်တို့ညပြီးတော့အဲဟိုဝါရီလည်းပါတယ်ဗျအဲ bone squad တွေလည်းပါတယ်ပေါ့နော်စစ်တပ်ကကန့်ကွက်ထားတဲ့2020ရွေးကောက်ပွဲရလဒ်ကိုအသက်သွင်းမဲ့တတိယအကြိမ်ပြီးသူလွှတ်တော်အစည်းအဝေးအဲ့ဒီနေ့မနေ့10နာရီမှာစဖို့ရှိနေတာပါမီဘီတော်စီပင်အိတ်သားကနေလွတ်တော်တက်ဖို့ထွက်လာမဲ့ကုသလဲတွေကိုစစ်တပ်ထောက်ခံသူတွေကလန်ခီမှာနှောက်ရှက်ဟန်တာမယ်ဆိုတဲ့သတင်းတွေကလည်းရှိနေပါဗျ။အာကျွန်တော်တို့ကအစပိတ်တာကအခုလမ်းစုံပေါ်လေရာသထန်ဒီလမ်းကနေကျွန်တော်တို့ဒီဒေဂုံလမ်းစုံကိုသွားတဲ့နေရာမှာစပြီးတော့ကျွန်တော်တို့ပိတ်တာဟိုပိတ်လိုက်တဲ့ခါတော့အာသွားလို့ရတယ်ကျွန်တော်တို့ကအဲ့ချိန်မှာကြည့်ရယူနီဘောင်းအလုံးအအသေး totally change ဖြစ်သွားတယ်ကျွန်တော်တို့မြင်ဘူးရဲ့စစ်သားတွေဟိုရဲတွေမဟုတ်တော့စစ်သားတွေဖြစ်နေတယ်အဲ့တော့ကျွန်တော်တို့ကသွားလို့ရဆိုကျွန်တော်ကလည်းနောက်တော့ပြန်မသွားတော့ပဲနဲ့ရှေ့ကိုဆက်ပြီးတော့သွားလိုက်တယ်။လိုင်းရောအိုင်မီနီမန်နဲ့ကလေးကမရတော့ဘူးလေ။မရတော့ကြရင်ကျွန်တော်တို့တတိထားမိတာကအဲ့ချိန်မှာကျွန်တော်အရသာလူကြီးတွေကတော့ယုံလာကြတာကျွန်တော်တွေ့တယ်။ဒါပေမဲ့တဲဘက်ကလာတဲ့လူကြီးတွေကအဲ့ဒီမှာလည်းယုံလာတာမတွေ့ဘူး။ကျွန်တော်တို့ပိတ်ကန်ထားတဲ့နေရာမှာသူတို့တွေရှိမနေဘူးဗျ။မှတ်မှတ်ရရပဲ။သူတို့ကတော့ဒီ information ကိုကြိုရားနေလို့ကျွန်တော်ထင်တယ်လွတ်တော်ကိုသွားတဲ့အဓိကလမ်းမကြီးဖြစ်တဲ့မဟာဇေယျလမ်းကိုနနက်9နာရီကျော်လောက်ရောက်မှာတော့ကိုကာလူရှေ့ဆက်သွားလို့မရတော့ပါဘူး။နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်ဆန်းစုကြည်နေရှိရာမြန်နန်းပုံသာလမ်းသွယ်ထိပ်မှာတန်ကြက်ကကားတွေစစ်ကားတွေပိတ်ရထားတာပါ။တိုင်ပင်ခံရဲ့အင်ရဲ့ဟိုဘက်ကဒီဘက်ကသူတို့တွေသွားတဲ့လမ်းကြားထဲမှာကျွန်တော်တို့ပိတ်ထားအဲ့ထဲမှာပဲကျွန်တော်ကားတွေအထဲဝင်ထဲဝင်လာရမှဝင်နေကြတာ။ကျွန်တော်တို့အဲ့မှာကဒီတိုင်ပင်ခံအဲ့အိမ်ထဲကိုကားတွေဒီလုံချုံရင်းကားတွေဝင်ဥတီကိုဝင်ထွက်နေရတော့ကျွန်တော်တို့တွေ့ရတယ်အဲ့အချိန်မှာနောက်ပထမဆုံးတော့လုံချုံရင်းကအရင်မများဘူးနောက်ပိုင်းကျမှတပိပိနဲ့အများလာခဲ့တယ်ဆိုတော့ကျွန်တော်တို့ကခုဖြစ်ပြီဆိုတဲ့ဟာမျိုးကျွန်တော်တို့စပြီးတော့တေချာသွားပြီဒါတော့အနာကူတော့မသိနိုင်ပြီဘာလို့ဆိုတော့အဲ့မချောက်ပြီမှာပုံမှန်ကရဟင်းကကျွန်တော်နှက်စီလာမသိတော့ပြန်တာလေကျွန်တော်တို့ရဲ့ဒီလွတ်တော်နဲ့အိမ်တော်ပေါ်မှာအဲသူတို့ပြန်ပြီးတော့ဟိုလုံနေရဒီအချိန်တွေကိုကြုံရတဲ့သူကကိုကာလူတို့လိုလွတ်တော်ဝန်ထမ်းတွေကြီးပဲတော့မဟုတ်ပါဘူးနိုင်ငံတော်အင်္ဂါစင်နံပါတ်6မှာရှိတဲ့အမျိုးသားလွှတ်တော်ဥက္ကဋ္ဌမန်ဝင်းခိုင်တန်းလည်းပါပါတယ်။စစ်တပ်ကသူတို့စိတ်ကြိုက်ရေးဆွဲထားတဲ့2008ခြေကံဥပဒေကိုပြတ်အောင်တော့မလုပ်တော့ဘူးလို့သူကထင်ထားတာပါ။အဲဒီကျွန်တော်လွှတ်တော်ကျင်းပမယ်နေ့မှာဆိုရင်ကျွန်တော်နိုင်ငံတော်တိုင်ပင်ခံဩသမိုင်းဦးဝင်းရောလွှတ်တော်လာမယ်ဆိုတော့ခါကြတာကျွန်တော်လည်းစီစဉ်ရတော့မလို့ပြောပြီးတော့စီစဉ်တော့အဲတော့ဒီရဲ့ပြင်းနေလို့မယ်နေ့ပေါ့ဟိုဆိုတော့ကျွန်တော်လည်းကသူတို့လာမယ်ဆိုရုံစောတော့တက်ဖို့ဆိုတော့အဲ့ဒီကားဆိုဒါတိုင်းဆိုရင်အိယာထားပြီးစာပြေစားရပေါ့စာရေးစာဖြီးတော့မှပြင်မှုချုံရုံသွားပေါ့အဲ့ဒီဘက်ကျတော့လာမယ်ဆိုတော့အိယာထားတာချင်းပဲဒါနဲ့ပြင်မှုချုံပြီးတော့ဝတ်စားဝတ်ပေါ့ရုံတော့ဝတ်စားဝတ်ပြီးတော့စာပြေစားစားပြီးတော့ဘယ်လိုဖြစ်လဲဆိုတော့ခုနကျွန်တော်ကပစ္စည်းတွေတင်ထားလိုက်တဲ့ခါကျတော့ဘောင်းမဝမရှိတော့အဲ့ဒါသမီးကိုသွားယူခဲ့တင်ထားရတယ်အဲ့တော့ဘာလဲကောပြန်လဲပြန်တော့ဖိုက်ရဲ့လွတ်တော်ထဲမှာလဲတင့်ငါးတွေနဲ့ပုံပိတ်ထားတယ်သွားလို့မရဘူးနော်ဒါကိုကျွတ်တော်မှာဝင်းနှစ်ထက်ရှိတော့အဲ့ဝင်းမရတော့သူပတ်ပြီးသွားတော့ပုံမှန်တော့တယ်ပိတ်ထားတယ်ဘယ်မှာသွားလို့မရဘူးအပြန်လာပြီပြောလဲပြောကျွန်တော်လည်းအဲ့တော့ကိုလည်းသိတာပါနော်နက်9နာရီလောက်မှာတော့ထင်းချုပ်လိုက်ပြီးဖြစ်တဲ့နိုင်ငံပိုင်မီဒီယာတွေကနေတဆင့်သူတို့တင်မြောက်ထားတဲ့ဒုတိယသမ္မတဦးမြင့်စေစီကနေအာဏာယူလိုက်ပြီလို့စစ်တပ်ကကြေညာပါတယ်ကျွလို့လုံးဝမတင်တာကိုဘောမတင်တာပြမတာဖြစ်တာအဲ့ကျွတော့မတိုင်ခင်ဗျာဒီဟိုဟာပေါ့ကျွန်တော်အိမ်ဝင်တော့စက်ကားစည်းလာတယ်လာပြီးတော့ကျွန်တော်အိမ်ဘက်ဝင်လာတယ်ပေါ့ဝင်လာပြီးတော့ကျွန်တော်အိမ်ထဲလမ်းထဲနဲ့လမ်းတော့ကြိတ်နေသူကဦးမြင့်ဆွေကိုမေးတာဦးမြင့်ဆွေနဲ့ကျွန်တော်ကြတော့အဲဘယ်လိုခေါ်မလဲကျွန်တော်မျက်နှာစာဘက်မှာပေါ့အဲဦးမြင့်ဆွေအိမ်မှတ်ပြီးကျွန်တော်အိမ်ဝင်လာဝင်လာတော့မဟုတ်ဘူးတာပေါ့ဦးမြင့်ဆွေကပြောလိုက်အဲ့ဒါလေးတော့ပြန်ပြောပြရပါတော့
ထောင်ဆန်းစုကြည်ရဲ့နေနာမှာပိတ်မိတဲ့လွတ်တော်ဝန်ထမ်းတွေဟာဒီသတင်းကိုကြားကြားချင်းမခံမရနိုင်ဖြစ်ခဲ့ကြတယ်လို့ကိုကာလူကပြောပါတယ်။ဒါပေမဲ့အခြေအနေတွေကြောင့်ဘာမှမတက်နိုင်ဘူးလို့ဆိုပါတယ်။ကျွန်တော်ကထားတယ်မှာလွန်ကျွေးရတဲ့အရင်တည်းချက်နေချိန်မှာကျွန်တော်တကူသွားလှုပ်လိုက်လို့ဆိုလို့ရှိရင်ဘာဘလို့ပုံစံဖြစ်မလဲဆိုတော့မသိပြောတတ်ဘူး။ပြီးတော့အာနာသိန်းတာကအဲ့တေချာသွားပြီမလို့ကျွန်တော်တို့ကိုပိတ်ထားတာကတင်ကားတွေပေါ့စနိုက်ပါတွေကလည်းဒီလက်ချားတွေစာပြီးဝင်လာပြီအမိတ်ချညာပြီးနောက်ပိုင်းမှာအဒီဒီတင်ကားတွေနဲ့အဲ့လိုကိုကတစ်ပင်မော်တွေမှာလည်းအဲ့ခွေးတွေတက်နေတာကျွန်တော်မြင်ရတယ်နေ့လေ12နာရီလောက်မှာတော့ကိုကာလူနဲ့တူပိတ်မိတဲ့ဝန်ထမ်း600လောက်ကိုစစ်တပ်ကအိမ်ပြန်ခွင့်ပေးလိုက်ပါတယ်မန်ဝင်းခိုင်တန်းကတော့နေငါနေဘဲမှာသွားခွင့်မရပါဘူးသမရကိုဖမ်းပြီးအာဏာယူသွားတာဖြစ်လို့စစ်တပ်ကသူတို့ရဲ့2008အခြေခံဥပဒေကိုချိုးဖောက်လိုက်ပြီးဆိုတာတော့တေချာသွားပါပြီတကယ်တော့ဖွဲ့စည်းပုံရအာဏာထိန်းနေဆိုရင်သမ္မတတွေကရောကျွန်တော်တို့လွတ်တော်ဥပဒေတွေကိုဆက်ရှိနေရပါတယ်။ဘာဥပဒေမှာပါပြီးသားဟုတ်။နောက်ခုနဒီသမ္မတတွေနဲ့ဒုသမ္မတတွေကလည်းနောက်သမ္မတနဲ့ဒုသမ္မတတွေမရွေးချယ်အဲရွေးချယ်ပြီးပြီဖြစ်။ပြည်သူလွတ်တော်ဥပဒေနဲ့မျိုးသားလွတ်တော်လည်းနောက်ဥပဒေတွေရွေးချယ်ပြီးပြီဖြစ်တာဝန်ရှိတယ်ဆိုပြီးတော့ပါထားတာဝင်ရပါတယ်။သူတို့ဥပဒေတိုင်းသာသူတို့လုပ်တယ်ဆိုရင်ကျွန်တော်တို့အဲမှာစီမံခုတော့ခုတတိရှိနေရမယ်လို့ထားပေါ့ဗျာသူဥပဒေရဆိုရင်ကျွန်တော်ကဥပဒေရကျွန်တော်ကလက်ရှိအသူတို့ဖိနှိပ်ခုတတိကျွန်တော်ကအမျိုးသားလွတ်တော်ဥက္ကဋ္ဌဖြစ်နေပါဗျာစစ်ကောင်စီကတော့အာဏာသိမ်းပြီး9ရက်အတွင်းအမျိုးသားလွတ်တော်ဥက္ကဋ္ဌအိမ်တော်ကနေထွက်သွားဖို့သူ့ကိုညွှန်ကြားခဲ့တာပါ3ရက်အဲ3ရက်နေကြတော့ကျွန်တော် PSO ကတည်းက9ရက်အတွင်းအဲ့မတိုင်ခင်ပေါ့ဗျာမျိုး1ရက်နေသိမ်းပြီးတော့2ရက်နေတယ်2ရက်နေမှာကျွန်တော်ကားရီလာကုန်ပြန်ပို့ခိုင်းတယ်။ကျွန်တော်ဘုရားလေးလာပြီ။ပြောကကျွန်တော်ပြေးခဲ့ကားရီ။ပြေးရတယ်။နောက်3ရက်နေမှာအဲ3ရက်နေလာနှင်းနေညလာမလို့ဘုံလုံးကျွေးတွေကုန်ပြန်ခေါ်ရတယ်။ဘုံကျွေးမရှိတော့မရှိတော့3ရက်နေကြတော့အ9ရက်နေခေပေးပါဆိုပြီးတော့အဲပြေးဆုံးချင်းအကြောင်းကြားလာ။ကြားလာတော့ခုရှိတာကိုကလည်းခင်ဗျာမျိုးသားလွတ်တော်ဥက္ကဋ္ဌဆိုကားရှိတာမဟုတ်ပဲဗျာ။ခြေရင်ရှောက်အောင်ကင်းဆိုတော့အဲ့ဒါနဲ့ဟိုကျွန်တော်ဒီဒီကြီးပေါ့ကျွန်တော်ဥက္ကရာယုံကအတွင်းကျင်ကျုံနဲ့ဆက်ပြီးတော့အဲ့ဒါ guide တိုင်ခံအဲ့ဒါတော့မှအဲ့ဒီမှာပစ္စည်းတွေကိုကားလာတော့မှအဝင်မခံလို့ဆိုအဲ့ဒီကဘုံမှုကြောင့်လေပေါ့တော်လေးကျွန်တော်ဒီဒီကြီးနဲ့တော်လေး ground ဆက်ဖြစ်လိုက်ပြီးနိုင်ဝက်တော့တော့ကြားတယ်ပြောတယ်ကရင်ပြည်နယ်မြောက်ရီမြို့ကိုပြန်ရောက်ပြီးတဲ့နောက်တလားမပြည့်မီမှာပဲစစ်ကောင်စီကရန်ရှာတော့မယ်လို့သတင်းတွေထွက်လာတဲ့အတွက်တင်းရှောင်ခဲ့ရတယ်လို့မောင်ဝင်းခိုင်တိုင်းကပြောပါတယ်တင်းချောင်းတို့အဲ့ဒီမှာလည်းတော့ခက်တယ်ကျွန်တော်ကလည်းခုနကျွန်တော်ခုနကျွန်တော်ပြောလို့ဥအောင်ကျင်းကျွန်တော်ပြောပြကျွန်တော်ဆက်တာဆိုကျွန်တော်ကနောက်အဲခေါ်ပြီးတော့စင်နေနဲ့လမ်းခေါ်တော့ကျွန်တော် Zoom meeting လေးရှိတယ်ဥမာတက်ပြီးပါဆိုကျွန်တော်တက်လက်တက်ကောပြောတော့မှာတဲ့ဒုသမယာယီဒုသမလို့နည်းခင်ဗျာလုတ်ပြီးနေတယ်ဆိုတော့ဒီလေကခုနဘလူးမှမရှိတော့ဘူးကျွန်တော်ကမှာလေကဲလုတ်ရဆိုလုတ်ပြီးလဲအဲ့တော့ကိုယ်လည်းပေါ့ဗျာခုနလုံးဝတော့ဘာမှမသိသေးဘူးမနာရောလို့ဆိုသူတို့ကလည်းကျွန်တော်ကဲခုတ်ပြီးလောက်တာတော့ပြင်ကြတော့မကြင်ညာသေးနဲ့ကျွန်တော်လည်းမပြောမိဘူးကြကျွန်တော်နေချင်းပြောရင်သူတို့ညက်နေပြောတော့ဟာကျွန်တော်မိကြံနဲ့မိသားစု10ယောက်ကျော်တော့ရရောသွားပြည်ရတော့ဒီကနေ့ပိုင်ပြည်နေညာအိမ်ဝင်တော့လားအခုဆိုရင်မဝင်းခိုင်တန်းကပြည်တော်စုလွတ်တော်ကိုစားပြုကော်မတီ CRPH ကဖွဲ့ထားတဲ့အမျိုးသားညီညွတ်ရေးအစိုးရ NUG မှဝန်ကြီးချုပ်တောင်ဖြစ်နေပါပြီNUG ဘက်ကအဲ့ဒီလိုခြေလှမ်းတွေကိုတွေ့တော့မှသူတို့ရဲ့လက်ဟာချက်တွေကိုစစ်ကောင်စီကသတိပြုမိတဲ့ပုံပဲလို့မဝဲခံတန်းကတုံ့တက်ပါတယ်။ဟုတ်စစ်တယ်ဟောဖြစ်မယ်ဗျ။ကျွန်တော်တို့ဥအောင်ကြည်ညိုတော့ CR page ဖြစ်တော့ဒီနော်ဥရောပလွတ်တော်တွေကဘာနဲ့တွေ့ရော။ဘာတွေ့ရပါရဲ့ဒီတင်းထွက်တော့သူတို့မှလွတ်တော်မရှိတော့ဘူး။မရှိတော့ဥပဒေနဲ့လည်းမညီဖြစ်နေတဲ့ခါကျတော့သူတို့ကြားတော့ဥတီခွင့်ရောက်သွားပြီးတော့ပြန်လုတ်ဖို့ပြောတယ်တဲ့။ဒါသတင်းကြားတော့ပေါ့အုံဖို့တော့မသိဘူး။ရလို့ဘုရားတော့ဥဒိခရသူနေမကြမ်းပိုင်မကောင်းဘူးပေါ့မကောင်းလို့မလုပ်ဘူးပေါ့အဲ့ဒါကိုဆရာဝန်တွေခေါ်သွားတယ်တဲ့ဆရာတွေခေါ်သွားပြီးတော့သိစီပြီးတော့လုပ်လို့ရသူလုပ်တော့အခုတော့အင်တော်လေးမှာပဲနေရအတိုင်းနဲ့ခုနကပေါ့ဘာမှ facility ကတော့မပေးဘူးပေါ့သူဥက္ကဋ္ဌပုံမှန်ဆိုကျွန်တော်ကားတို့လုံခြုံရေးလို့ပေးရမှာလေဘာမှမပေးခုနကတော့အိမ်မှာကတော့အိမ်ဝင်းဆောင်နေရဲတော့ရှိတယ်ဒါဆိုရှင်းပြောသူ့လူကြုံရေးစောင့်တာမဟုတ်ဘူးသူ့ဖန်ထင်ထားတဲ့သဘောပဲတောင်းသူ့ကားနဲ့သူရုံးတက်နေရတယ်အဲ့ကျွန်တော်တက်သေးငါ့ဥသာပြန်ခန့်ငါချီရင်ပြရမှာငါကားရှိတာမဟုတ်ငါချီရင်ပြရမှာပို့ပဲဘောရ
ပုံစံအဲ့လိုပါကျွန်တော်စီဒီဟိုဘက်ကလွတ်တော်နေသွားတယ်ဆိုလို့ဆိုတော့ဒါမှသူတို့ကလွတ်တော်ရှိနေဆိုတော့အကြောင်းပြခြင်းတဲ့ပုံစံမျိုးနဲ့လုပ်တယ်ပေါ့အဲ့ဒါတော့တခုရှိတာပဲခင်ဗျာဒီလိုလွတ်တော်ဥက္ကဋ္ဌရှိအမျိုးသားလွတ်တော်ဥက္ကဋ္ဌမှမရှိဘူးဘလို့လို့ဒီလွတ်တော်ကြီးကဟောပြက်တယ်လွတ်တော်နေရရှိမှသာဖြစ်တယ်ဟောစစ်ကောင်စီကတော့အာဏာသိမ်းတာတစ်နှစ်ပြည့်ချိန်မှာတက်တန်းထပ်တိုးထားပါတယ်သမရကူဖန်းအမျိုးသားလွှတ်တော်ဥက္ကဋ္ဌတင်းရှောင်နေရတဲ့အချိန်မှာဥရီနဲ့ညီအောင်ဘလို့လုံမယ်ဆိုတာတော့ရှင်းလင်းစွာမသိရသေးပါဘူးဘုမအဲ့ဒါသူတို့ကဥရီဆိုတာသူတို့မှမရှိတော့ဥရီဆိုတာသူတို့ပဲတော့ဆက်ပြတဲ့အတွေ့ဥရီဆိုတာဥရီစာအုပ်ထဲမှာပဲဒီလိုဥရီနေအဲ့ဥရီဟောငါတို့နေတယ်ဆိုတော့အစည်းအဝေးအကုန်လုံးကိုခွင့်ပယ်ကြခဲ့ပါဘူးအကုန်လုံးကိုဥရီနဲ့အင်းညီတာမညီတာဆိုတာဒါပေမဲ့2008အခြေခံဥပဒေဆက်ရှိနေတယ်လို့တော့စစ်ကောင်စီကရက်ခံပြောဆိုနေသေးပါ။အာဏာရှင်စနစ်ကိုအမြဲပြတ်ဖို့ရည်ရွယ်ထားတဲ့အတိုင်းအတာပေါင်းစုံပါဝင်တဲ့အင်အားစုတွေကတော့နေရာတကာမှာစစ်တပ်ကဝင်ပါခွင့်ရထားတဲ့2008အခြေခံဥပဒေကိုအဖက်လုပ်ပြီးပြောနေတော့ပါဘူး။ခင်ဗျားကြားဦးမှာပေါ့တခါတရံကြားရင်တချို့တရဝါတွေကကိုကူကူတီးလို့တီးနေမှမသိဘူးကြ။အဲ့တော့အချိန်တိုင်းတော့သူတို့တီးပါပါလိမ့်မယ်။သူကတော့တချို့ကတော့ရှင်းနေသေးတယ်ထင်တာ ਉਹ ရနော်ဒါပါပဲအချိန်တိုင်းတိပါလိမ့်မယ်သိတော့မကြပါဘူးလောက်ပဲပြောချင်တယ်ဒီစုဖွဲ့တွေကိုဘူဝါရာပိုင်းဆိုင်ရာလမ်းညွှန်မှုတွေပေးနေတဲ့အမျိုးသားညီညွတ်ရေးတိုင်းပြည်ကောင်စီ NUCC ကအခြေခံဥပဒေတည်တောင်ရေးဆွဲနေပါပြီဖက်ဒရယ်ပြည်ထောင်စုထူထောင်ဖို့ကတိကဝတ်တွေလုပ်ငန်းစဉ်တွေကိုလည်းချမှတ်နေပါပြီစစ်တပ်ရဲ့နိုင်ငံရေးဆွတ်ဆောင်မှုပါတဲ့အနာဂတ်ပြည်ထောင်စုထူထောင်ဖို့လာလာနဲ့ပတ်သက်ပြီး NUCC ဖွဲ့ဝင်လည်းဖြစ်တဲ့ဦးမင်းကိုနိုင်ကတော့အခုလိုရှင်းပြပါပါတယ်ဒီအောင်မြင်မှုဆိုတဲ့စီကိုတွားနေတာအဲ့တော့ဟိုဘွက်ဗျာပွဲသိမ်းရွှေ့ပွက်တွေပဲလိုပါတယ်တကယ်ကနော်အဲ့အတွက်ကြောင့်ကျွန်တော်တို့ပြောချင်တာကလေဒီကဘာကြီးကိုလေကျွန်တော်တို့ကဲပါယူပါလို့ကျွန်တော်တို့မတောင်းမှာဘာလို့ပြရမှာလဲဆိုတော့မျှတာတဲ့ဒိုင်လုတ်ပေးပါလို့ပဲတောင်းဆိုချင်တယ်ကျွန်တော်တို့နိုင်ပြီးသားပါ